ကျွန်တော်ရဲ့မိတ်ဆွေများပေမေပရိသတ်များခုနှစ်နှစ်အသာသမီးများအားလို့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်တို့ဘင်းစရာကေစော်ဟိမကမြမိသားချင်းရှင်တွင်းမှာဒါနေအောင်ကွန်ဆုံပြီးတော့နှစ်တစ်ကိုကူပြောင်းတော့မှာဖြစ်ပါတယ်ခင်ဗျာနော်အဲ့တော့နှစ်စံတည်းရနေ့ရောက်ပြီဆိုတော့လည်းမိသူမဆိုးပေါ့နော်နှစ်ဦးကုသိုလ်ဆိုပြီးတော့လူဌာနကုသိုလ်ကောင်းမှုတွေလှုပ်ကြတယ်ဘာဝဝဲလူလူ เนาะบาวเวหลูหลูแล้วจุ้ยมวยดิဖြစ်စီကုသိုလ်ကတော့ရမှာပါပဲဒါပေမဲ့အခုကျွန်တော်ပြောပြမယ့်နေရာတာမန်ကုသိုလ်တခုတည်းမဟုတ်ဘူးဒီမြမရိုးရပေါ့เนาะဘီရင်အတွက်ကိန်းနဲ့ကိုက ကူပြောင်းမှာဖြစ်တယ်ကျွန်တော်တို့ရဲ့ဒီပညာစကားနဲ့ဆိုလို့ရှိရင်ပေါ့နော်ကောစာတိုင်လို့ခေါ်တာပေါ့တိုင်ထိပ်မှာတောက်ကြာရှိတယ်ဇေယခေါ်တာပေါ့အောင်မြင်ခြင်းလို့ဒီပေးရတယ်เนาะအတင်းလာဂျူဝါဝရဏီယာမှာရှိတယ်မြင့်မြတ်ရှင်ကောင်းမွန်ခြင်းတင့်တယ်ခြင်းပေါ့เนาะနောက်ဇာတာရီဂျူဝါလာဘဆိုတာရှိတယ်လလာဘပေါ့လာဘဆိုတော့တိတိတာလလာဘပေါ်များခြင်းရွှေရန်ဖြစ်ခြင်းเนาะအဲကောင်းမွန
Yabare, Lutano Yabare, Equagule, no, Sesami Biro, Tatra Mesule, Yaiva. Who can opera over Lumesule, Tenet alone in Euda Sakono, no, non Tija Sudro Bobia, Tenet alone to go Sakondore, Yeria Kutu, Lupia Dwarapo, Yeria the Wopa Dwarapo, Yeria the Pampoin and in Aero. ติกขวบปั้นป่วนนี้ดิโอวีนิยองเต็นดูไล่ปาณสันติยะนี่มาเอดิเกลุติกขวบปั้นป่วนนี้ดิอาจารย์ๆๆเมียซี้เยเนียปอเนาะเมียวุสุโลชิงบาลูติโนตะเปียปั้นเยกั้นกอญ่นเยเมียวปั้นเยตုံးမျိုးด้วยบิหลูเลยย่าดาบาเวเนาะเต็นดูพี่တော့ตะบี้တော့รู้ดีปอมีดูมะซุนเนาะดาโกตูเดียวเทรนเนี่ยไม่ใส่มูอ้าล้อมด้วยคนนี้อ้าล้อมด้วยกู တဆိုင်နဲ့သူရဲ့ဒီကောစာတိုင်ကံပြာနီးပဲဗျဒီပြီတော့ဤနှစ်သက်မှာစပြီးတော့เนาะအောင်မြင်ချမ်းသာကျမ်းမှာကံကောင်းနိုင်ရပါလို့ဤဖြစ်ဟာပေါ့ဒါဝဲစုတောင်းပါเนาะအဲ့တော့ဒါဆိုရင်ဒါအစကောင်းသွားပြီနှစ်သက်အတွက်ကိုမောရှအစဉ်ပြေထူးခြားမဲ့နီးမှုပေါ်ပြပေးလိုက်ရခြင်းဖြစ်ပါတယ်အားလုံးပဲနှစ်သက်ကစပြီးတော့ဘေးဘီယာဝေးကွာကျမ်းမှာကံကောင်းနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့တာပေး